Okay အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီမှာ select ပိုင်း select တစ်ပိုင်းထပ်လုပ်မယ်ပေါ့နော်ဒါဆိုကျွန်တော်ဒီမှာ select ကိုလုံးမဲ့ select ပေါ့ဘယ်လောက်အသေးဖြစ်နေပေါ့နော်ဒီမှာ dimension line ရှိနော်ဒီ dimension line ကိုနှိပ်လိုက်မယ်ဆိုရင်အခုဒီမှာဒီဟာလေးပေါ့နော် dimension လေးပေါ်လာတယ်အခုဒီမှာသူပြနေတဲ့လက်မကိုကျွန်တော်တို့ပြေပြောင်းခြင်းဒီမှာပြေပြောင်းလိုက်ပေါ့နော်ပြီးရင်နည်းနည်းရှေ့လို့နောက်ဆုံးတွေလုပ်လိုက်ရင်ဒါလေးမှပြေလေးပေါ်လာတယ်နော်ကျွန်တော်လောရတာပေကြည့်လို့ရအောင်လို့ကျွန်တော်ဒါလွှဲတာပြီးရင်ကျွန်တော်ဒီမှာ game ပဲပြန်ပြောင်းထားလိုက်မယ်လက်မနဲ့ပေါ့နော် select ကဘယ်နဲ့လက်မထူလဲဆိုရင်ကျွန်တော်သတ်မှတ်ချင်အောင်နော်ဆိုတော့ဒါလေးကို edit ပြန်လုပ်တယ် edit လုပ်လိုက်ဒီကောင်နဲ့လက်မတွေပြန်ပြောင်းသွားလိမ့်မယ်လောရတဲ့ခဏထားလိုက်ပေါ့နော်အဲ့တော့အခုဒီမှာဒီကောင်ဆိုရင်ဘယ်လောက်ရှိမလဲဆိုရင်15ရဲ့4ခွဲဆိုတော့ဒီကောင်19ပေခွဲရှိမယ်ဒီကောင်ဆိုရင်12ပေရှိတယ်ပေါ့နော်အဲ့ဆိုရင်ဒီ19ပေခွဲကိုဒီ12နဲ့စားအဲ့တော့ RMB ဆက်လိုက်တာ2အောင်နေတယ်ဆိုရင်ဒါ2 way select ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ 90.5 ပေါ့နော်19ပေခွဲကိုဒီ12နဲ့စားလိုက်တဲ့အချိန်မှာဒီမှာသူကဘာဖြစ်နေလဲဆိုရင်less than 2ဖြစ်နေတယ်ပေါ့နော် less than 2ဆိုရင်ဒါကျွန်တော်တို့ဒါ2 way select ပေါ့နှစ်တက်ကြီးသွားရဲဆိုရင်တော့ဒါ1 way select ဖြစ်မယ်အဲ့ဒါဒီ2 way select ကိုကျွန်တော်တို့အထူးသတ်မှတ်မယ်ဆိုရင်သူ့ပုံစံကြီးရဘယ်လိုလဲဆိုရင်ဒီမှာ parameter ကိုဒီ180နဲ့စားပေါ့နော် parameter ဆိုတော့ m plus b into 2ပေါ့နော်အခုဒီမှာကျွန်တော်ပုံစံကြီးရေးပေးထားတယ်2 into m plus b မြင်ဆောင်180ပြီးရင်သူစနစ်နဲ့ပြန်မြောက်တာသူလက်မဖွက်လိုက်တယ်အဲပုံစံလေးနဲ့ဒီမှာရှာလိုက်မယ်ဆိုရင် 4.2 ဆိုပြီးအဖြေထွက်လာတယ်အဲ့တော့ဒီမှာရိုက်တာဒီပုံစံတိုင်းပဲအောက်ကပုံစံတိုင်းပြန်တယ်ရှေ့မှာ equal to ခံလိုက်ရင် calculation ဖြစ်သွားတယ်ပေါ့နော်အဲသူ 4.2 ဆိုပြီးတော့ထွက်လာတယ်အဲဆိုရင်ကျွန်တော်တို့ဒီ one way two way select အတွက်ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာကျွန်တော်တို့ဒီ define နဲ့မှာပဲဒီ define နဲ့နေပြီးတော့ဒီ wall select ပေါ့နော်ဒီလိုဝင်ပြီးရင်ဒီမှာကျွန်တော်တို့ select အသစ်ထည့်မယ်အဲကျွန်တော်တို့ထည့်မှာ two way အဲဆိုရင် G25 two way ပေါ့နော်ဒီမှာကျွန်တော်တို့select to ကဆိုတော့ကျွန်တော်တို့တက်လာ 4.5 ပေါ့နော် 4.5 okay နော်ပြီးရင်ကျွန်တော်ဘာပြောင်းသွားမလို့ဒီတိုင်းပဲထားလိုက်ပြီးရင်သူကို okay ဆိုနေလိုက်ပေါ့နော် okay ပြီးရင်နောက်တော့ကျွန်တော်တို့one way select ပေါ့နော် one way select ကိုထပ်ပြီး define လုပ်မယ်ဆိုရင် any select ပြီးရင်သူဒီမှာ one way ပေါ့နော် one way select ကျွန်တော်ဒီမှာ define တစ်ခါလေးလုပ်လိုက်မယ်ဆိုတာကကျွန်တော်တို့ဒီရှေ့မှာပေါ့နော်ဒီ software ရှေ့မှာကျွန်တော် cantilever 4ပေထုံးမှာ4ပေထုံးတဲ့ချိန်ကျရင်သူကအဲ့မှာ one way select ဆိုလို့လိုရတယ်အဲ့ one way select ကျရင်ကျွန်တော်တို့အထူးဘယ်လိုသတ်မှတ်မလဲဆိုတော့သူ့မှာ one way select သတ်မှတ်တာဒီမှာ4ခုရှိတယ်နော် cantilever simply 1and bonus ဆိုပြီးရှိတယ်အဲ့ဒီဘက်ကသူ့ရဲ့ပုံစံနည်းတွေအဲ့တော့ကျွန်တော်အခုတော့မှာကဒီမှာကအလဲcantilever 4ပေဆိုတော့ဒီမှာcantilever 4ပေထွက်မယ်ပြီးရင်သူ့ကိုလက်မပြောင်းရင်စနစ်ပေါ့နော်သူ့ရဲ့ပုံစံနည်းက cantilever ဖြစ်လို့တဲ့ကြောင့်10နဲ့ပြန်စားလိုက်အဲ့ဆိုရင်သူဒီမှာ 4.8 ဆိုပြီးတော့အဖြေထွက်လာတယ်ပေါ့နော်အဲ့တော့ကျွန်တော် one way select ကြရင်ပါလာခဲ့မယ်ဆိုရင်ဒါကျွန်တော်ဒီ cantilever တော့ဆိုရင်4.8 ဆိုတော့5လက်မှတ်ထားမယ်ပေါ့နော်အဲ့ဆိုရင် one way ဒီမှာ G25 ပြန်သူဒီမှာ5လက်မှတ်ဆိုရလိုက်မယ် okay သူကျွန်တော်ဒီမှာဒီ sheet ပဲဒီ membrane နဲ့သုံးလဲရရပေါ့နော်အဲ့တော့ကျွန်တော်အခုဒီမှာ membrane နဲ့သုံးလိုက်မယ်ပြီးရင် use special one way ဆိုပြီးတော့ဒါ one way select ဒီမှာဆိုရင်ဒါလေးကိုအမှန်ကြီးရှင်းပေးရမယ်ပြီးရင် okay ပေါ့နော်အဲ့ဆိုရင် one way ရဲ့ two way ရဲ့သတ်မှတ်ပြီးသွားပြီပေါ့နော်ပြီးကျွန်တော်ဒီမှာလှေကားလည်း define လုပ်ဖို့ရှိသေးတယ်လှေကားလည်းအခုဒီ select ထဲမှာပဲ define လုပ်ရတာလောဆယ်ကျွန်တော်မပြောပြသေးဘူးလောဆယ်ဒီ one way two way ပဲအရင်လုပ်ထားလိုက်မယ်ပေါ့နော်ပြီးရင်သူ okay ဆိုနှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာသတ်မှတ်ထားတယ်one way two way select တွေသတ်မှတ်ပြီးသွားပြီသတ်မှတ်ပြီးသွားရင်ကျွန်တော်ဒီမှာ select ကိုဆွဲမှာပေါ့နော်ဆွဲဆိုတော့ကျွန်တော်ဘယ်လွှမ်းနေဆက်ဆွဲမလဲပေါ့နော်လက်ရှိဒီမှာရောက်နေတာပဲလဲဆိုရင်ဒီမှာ ground floor ရောက်နေပေါ့နော်ကျွန်တော်ဒီ ground floor မှာဆိုရင်တော့ဒီ select ကကျွန်တော်မြေကြီးပေါ်မှာပဲတင်လာပါလေတင်ပါဆိုတော့ဒီ structure member အရာဒီ bin တွေကနေပြီးတော့ကျွန်တော်မထမ်းမဲနဲ့သူ့မြေကြီးကနေပဲပေးထမ်းပါအဲ့တော့ကျွန်တော် first floor ကနေစပြီးတော့ပေါ့နော်ဒီ corner bin နဲ့ကိုတွဲပြီးတောင်းမယ်အဲ့တော့ကျွန်တော် first floor ရဲ့second ရဲ့ third ရဲ့ roofing ရဲ့ပေါ့နော်အဲ့ဒါကိုကျွန်တော်တို့similar shape လိုက်မယ်ပေါ့နော် similar shape လိုက်ရင်ကျွန်တော်တော်တော်ချင်းဆွဲတာမလို့ဘူးတော်တော်ဆွဲတာနဲ့အကုန်လုံးဆွဲပြီးသားဖြစ်သွားမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီမှာ similar ဆိုပြီးတော့ပြောင်းလိုက်မယ်ပြီးရင်ဒီမှာ right click နှိပ်မယ်ပြီးရင်ဒီမှာ edit studio ပြန်ဝင်မယ်ဝင်ပြီးတော့ကျွန်တော်တို့ရဲ့ similar ကိုပြန်စစ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ similar မှာအရင်ကျွန်တော်ပြောပြီးသွားပြီဆိုတော့အခုကျွန်မနည်းနည်းလေးပဲကြိုပြီးပြောရတော့မှာပေါ့နော်အဲ့ဆိုရင်ဒီမှာကျွန်တော်တို့ shape ဖို့လိုနေတာRuben ထိ select ဆွဲမှာဆိုတော့တခါလေဒီမှာRuben ရဲ့
တက်ရစကန်ရပေါ့နော်ဒီမှာအဲ့ဒါကိုကျွန်တော်ဒီ flat နဲ့တွားပြီးတော့ချိန်ထားလိုက်ပေါ့ချိန်ထားပါနော်အဲ့ဒါဒီလေးခုက group တစ်ခုဖြစ်သွားပြီပေါ့နော်ပြီးရင်သူ okay ဆိုနေလိုက်မယ်ဒါနဲ့ကျွန်တော် similar ချိန်ပြီးသွားပြီချိန်ပြီးဆိုရင်ကျွန်တော်ဒီမှာ select ဆွဲမယ်ပေါ့နော်ဒီကနေကျွန်တော်ဒီ select ဆွဲမယ်အဲ့တော့ဒီကောင်နဲ့ဆွဲလဲရတယ်ဒီအောက်ကဟာလေးနဲ့ဆွဲလဲရတယ်လောဆယ်အခုဒီကောင်လေးနဲ့အဆင်ပြေတယ်ပေါ့နော်ဒီပုံစံမန်ရလေးဒီလှေကားပေါ့နော်အဆောင်လေးပါလေးဆွဲရင်ဒီကောင်ပို့အဆင်ပြေပြောရင် select မှာဆိုဒီကောင်လေးကဒါလုံးဝ master ပဲပေါ့နော်ဒီကောင်ဆွဲလို့အဆင်ပြေဘင်းမှာဆိုရင်လည်းဒီဘောကဒါလေးပေါ့နော်ဒါလေးကဆွဲလို့အရင်အဆင်ပြေတယ်ပေါ့နော်ဆွဲမဆိုရင်အခုဒီ select လေးယူလိုက်ပါအဲ့တော့ကျွန်တော်ဆွဲမှာ two way ဖြစ်တဲ့ကြောင့်ဒီထဲမှာ two way ဆိုပြီးတော့ရွေးပေးလိုက်မယ်ရွေးပြီးရင်ကျွန်တော်ဒီမှာ clip နှိပ်ထားမယ်နှိပ်ပြီးရင်ဖိဆွဲမယ်လိုဖိဆွဲပြီးရင်ဒီဘက်ကိုလာပြီးဒီမှာဆက်လိုက်ပေါ့နော်ဆက်လိုက်ရင်ကျွန်တော်ဒီမှာ select ဆွဲထားပြီဒါပေမဲ့ဒီမှာဆွဲထားတယ်အဲ့တော့ဒါလေးကိုရှီလိုနောက်ဆုတ်လေးလိုလေးပေါ့နော်လောက်လိုက်ရင်ဒါလေး active ဖြစ်သွားတယ်ခိုင်းရကျွန်တော်တို့ဒီမှာပေါ့နော်โอเคအဲ့တော့ကျွန်တော်ဒါလေးကိုလိုလေးဖိဆွဲပေါ့နော်ပြီးကြရင်ကျွန်တော်တို့ဒီမှာဒါလေးပြန်ရွေးမယ်ရွေးပြီးရင်ကျန်တဲ့ဟာတွေလည်းလိုပဲ like ဆွဲမယ်ပြီးရင်ဒီကောင်လေး slowly like ဆွဲမယ်ဒီမှာ like ဆွဲမယ်ပေါ့နော်ကျွန်တော်ဒီဆွဲချင်မှာသူတမ်းပြီးပေါ်မလာပေါ့နော်ဒီမှာ object field image ရှစ်ထားဒါဆိုရင်သူဒီမှာဆွဲပြီးသားလေးပေါ်လာလိမ့်မယ်နော်ပြီးရင်ဒီကောင် select ဆွဲမယ်ဒီကောင်လည်း2 way ပေါ့နော်အခုဒီကောင်လည်း2 way ဆိုပြီးဆွဲလိုက်ပါတော့ဒီကောင်စနစ်ပေဒီကောင်က15ပေသူ့အတွက်ကျွန်တော်တို့အထူတက်ပြန်ရှာလိုက်တော့ရတယ်ဒါပေမဲ့ရှာလိုက်တော့ဒီကောင်က4လက်မလောက်တော့ဖြစ်သွားမှာပေါ့နော်တွက်ကြည့်လိုက်ပေါ့နော်ဆိုတော့ကျွန်တော်ပြပုံစံနဲ့တွက်လိုက်ပေါ့4လက်မလောက်ရတယ်ဒါပေမဲ့အစောက်တစ်လုံးမှာဒီဘက်စလက်နဲ့ဒီဘက်စလက်ကိုပေါ့နော်ဒီလိုမျိုးတပြင်းထဲမှာအဲ့လိုမျိုးပေါ့အထူမတူပဲနဲ့မလောင်းကြအောင်အဲ့တော့ကျွန်တော်ဒီဘက်က area များတဲ့ကောင်ပဲတစ်ခါလေးတွက်လိုက်တယ်တွက်ပြီးတော့ဒီဘက်ပုံစံတိုင်းပဲဒီမှာလည်းသူ့ပေါ့နော် two way ဒီအထူအတူတူပဲထားလိုက်တယ်ပြီးရင်ဒီကောင်ဆွဲမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ select တွေဆွဲယူလိုက်ပါနော်အဲ့တော့ကျွန်တော်ဒီဘက် 3D view မှာ click တစ်ချက်နှိပ်ပြီးတော့ shadow နောက်ဆုံးလုပ်ကြည့်လိုက် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဆွဲနေတာဒီမှာ fat flow မှာဆွဲနေတာပါနော် fat flow မှာဆွဲနေပြီမဲ့လေဒါလေးရပါနော်ဒီမှာအကုန်လုံးကျွန်တော် similar ချိန်ထားတာဖြစ်တဲ့အတွက်ကြောင့်ဒီမှာ fret ရဲ့ second ရဲ့တက်ရဲ့ဒီ RB ရဲ့ပေါ့နော်အကုန်လုံးတော်တော်လေးသူတစ်ခါလေးဆွဲပြီးသားဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်အခုဒီမှာပြောတဲ့ဟာလေးပေါ့နော်ဖြည်းဖြည်းချင်းလေ့လာပါတိုးလေးပေါ့နော်သူ့ကနေသူဘယ် comment ဘယ် setting ကဘယ်လိုလုပ်တယ်ပေါ့နော်အဲ့ဒါတွေကိုကောင်းကောင်းအသုံးချတတ်မယ်ဆိုရင်ဒါဒီ modeling ဆွဲတဲ့အချိန်မှာအရင်အောင်အဆင်ပြေပါတယ်အရင်စိတ်မလုံးကြပါနဲ့နော်ဝေးတာဆိုကျွန်တော်အခုဒီမှာ select တွေဆွဲကြပြီပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်အခုဒီမှာcantilever ဆွဲဖို့တခါတည်းပြလိုက်တော့မယ်နော် cantilever ဆွဲမယ်ဆိုတော့ကျွန်တော်တို့ဒီမှာ image လေးတွေကို option ပေါ့နော်ဒီ image လေး view option တွေကိုဝင်ပြီးရင်ကျွန်တော်ဒီမှာဒီ extraction ကိုဖြုတ်ထားလိုက်မယ်ဘာလို့သူကပုံဆွဲရတာပေါ့နော်ကျွန်တော်တို့ line နဲ့ဆွဲရတာပိုအားတန်တယ်ဒီလိုမျိုးပုံစံလေးတွေပေါ့နော်ဆိုတော့ extraction ကမလိုအပ်ရင်တော့မထုတ်ပါနဲ့ဘာလို့လဲမဟုတ်ရင် set လေးသွားမှာဆိုလို့နော်အဲ့တော့ကျွန်တော်ဒီမှာ cantilever ကိုဘယ်မှာထုတ်မလဲဆိုရင်အခုဒီဘက်3D မှာကြည့်မယ်ကြည့်တော့ကျွန်တော်အခုဒီကောင်က ground floor အခုဒီလက်ရှိကျွန်တော်ရောက်နေတာကဘာနော် fat flow အဲ့တော့ fat ကနေစပြီးတော့ fat ရဲ့ second တက်ရဲ့ rubin မှာကျွန်တော်ဒီရှေ့ကို cantilever ဝဲလေးထုတ်မယ်မယ်ဆိုတော့အခုကျွန်တော်ဒီမှာဆွဲစရာpoint မရှိဘူးပေါ့နော်လေးတွေဆွဲခြင်းအဲ့တော့ကျွန်တော်ဒီကောင် similar ရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဒီ similar နဲ့တော်တော်ဆွဲရင်အပေါ်လေးလွှာလုံးဆွဲပြီးသားရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီရှေ့ကို cantilever လေးလေးထုတ်ခြင်းတယ်ပေါ့နော်ထုတ်ခြင်းတော့ကျွန်တော်ဘာလို့မလဲဆိုရင် draw ဒီမှာ point object ဆိုရှိတယ် draw point object တွေကနေကျွန်တော်လေးတွေပေါ့နော်အခုကျွန်တော်ဒီအောက်က unit လေးကိုကြည့်ပါနော်ဒီမှာကင်းဖြစ်နေကျွန်တော်တို့ဒီမှာရိုက်တဲ့ကဏ္ဍတွေကလက်မတွေဖြစ်နေမယ်ကျွန်တော်ပေးလို့ချင်းဒီမှာပေးပါတာကိုပြန်ပြောင်းထားလိုက်ပါနော်အဲ့တော့ကျွန်တော်ဒီနေရာနေပြီးတော့အောက်ကိုကျွန်တော်လေးပြီးထွက်ချင်တာအဲ့တော့ကျွန်တော်ဒီနောက်ကို click နှိပ်လိုက်တာလည်းဒီထဲမှာ point ကလာပေါ်ရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ click နှိပ်တဲ့နေရာသူကဘာဖြစ်လဲဆိုရင် 0.0 ဖြစ်တယ်ပေါ့နော်အဲ့တော့ 0.0 ဆိုတော့အခုဒီကနေအောက်ကိုကျွန်တော်လေးပြီးဖြစ်နေတာဖြစ်တဲ့ကြောင့် y မှာ -4 ဆိုပြီးတော့-4 ဆိုပြီးတော့ရိုက်လိုက်မယ်ပေါ့နော်ရိုက်ပြီးရင်ဒီမှာ click နှိပ်လိုက်ရင်ဒီလက်ရှိအောက်ကနေလေးပြီးကြာသွားတယ်ပြီးရင်ဒီမှာလည်းလေးပြီးဒီမှာလည်းလေးပြီးပေါ့နော်မင်းဒီရှိမှာအဲ့ဒါရင်ကျွန်တော်ဒီမှာ similar shape တာဖြစ်တဲ့အတွက်ကြောင့်ဒီ 3 view မှာပြန်ကြည့်မယ်ဆိုရင်ဒီမှာ point လေးပေါ့နော်အပေါ်တွေအောက်တွေအကုန်လုံးဆွဲပြီးသားပေါ့နော်အလောက်တိုင်းမှာဆွဲပြီးသားလေးဖြစ်သွားတယ်အဲ့ဒါရင်ဒီ point လေးရပြီဆိုရင်ကျွန်တော်ဘာလို့ရပြီဆိုရင်ဒီမှာလိုအပ်တဲ့ဟိုမှာ pin line ပေါ့နော် pin line လိုအပ်တယ်ဆိုရင်ကျွန်တော်ဒီမှာ pin ဆွဲလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာလောလောဆယ်ကိုစနစ်နဲ့ပဲဆွဲလိုက်မယ်
ကောင်ပင်လိုက်ကိုစနစ်ဒီကောင်လေးကိုစနစ်ဒီကောင်လေးကိုစနစ်ဒီကောင်လေးကိုစနစ် okay ကျွန်တော်ဒီဘက်ကပိတ်မဲ့ထိပ်ပိတ်လေးကိုကြတော့ကျွန်တော်ကိုပလက်နဲ့ပဲဆွဲလိုက်မယ်โอเคအဲ့တော့ကျွန်တော်ဒီဘက်3 view မှာကြည့်လိုက်မယ်ဆိုရင်ဒီမှာအကုန်လုံးဆိုရသားလေးဖြစ်သွားပြီပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာ view create open gm view ကနေပြန်ဝင်ကြည့်မယ်အဲ့ဒါဒီမှာရှိမှာ candidature လေးတွေအဝဲလေးကျွန်တော်ထုတ်ပြီးသွားပြီပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာ select ကိုဆွဲရပါတော့ဒီ select ကဒီမှာတွက်ကြည့်မယ်ဆိုရင်ဟိုသူကနှစ်ထက်ကျော်နေမှာပဲလေနော်ဒီကောင်ကဒီကနေဒီက15 ပေရှိတယ်ဒီမှာက4 ပေပဲရှိတယ်ဆိုတော့တေချာဝိုက်ကောင်1 way ပြသွားဒီကောင်လည်းအတိုင်းပဲဒီကောင်9 ပေရှိတယ်ဒီကောင်4 ပေဆိုတော့4နဲ့4ရှိဆိုတော့ဒီကောင်2ကျော်ဝိုက်အဲ့ဒီကောင်လေးကတော့1 way select တွေနဲ့ကျွန်တော်ဆွဲမယ်ဆိုတော့ကျွန်တော်ဒီမှာ select လေးကိုရွေးမယ်ရွေးပြီးရင်1 way ဖြစ်တဲ့ကြောင့်ဒီမှာ1 way လို့ယူမယ်ယူပြီးရင်ကျွန်တော်ဒီမှာဖိပြီးတော့လိုလေးပဲ white ရှာလိုက်โอเคဒီမှာ white ချိန်မှာဒီမြားလေးပေါ်လာပြီပေါ့နော်ဒီမြားလေးဒီမှာဒီမြားလေးကမှားတယ်ပေါ့နော်ကျွန်တော်တို့ဒီလုံတင်သွားမှာဒီဟိုdirection ကဒီဘက် short နေသွားမှာနော်ဘယ်တော့ဒီရှည်တဲ့ဘက်ကိုပြနေတော့လွဲနေတော့ကျွန်တော်အဲ့ဒါကိုပြန်ပြင်လို့ရရပါတော့โอเคအဲ့တော့နောက်ပုံတွေထပ်ဆွဲမယ်ဆိုရင်ဒီကောင်လွဲနေမှသိရကျွန်တော်ပြင်နေတယ်ဆိုရင်ဒီမှာ local exit ဆိုတာရှိတယ်ဒီ local exit ကို90လို့ရိုက်လိုက်ပြီးရင်ဒီမှာဖိဆွဲလိုက်အဲ့ဒါဒီမြားလေးက one way တိုင်းပြရပါတော့ပြီးရင်ဒီကောင်လေးကိုလည်းဒီလိုလေးဖိဆွဲလိုက်ဒါဆိုရင်မြားပြတာမှန်ပါပြီโอเคအဲ့ဒါကျွန်တော်ဒီမှားနေတဲ့ဒီမြားလေးကိုဘယ်လိုပြင်မလဲပေါ့နော်ဒါလေးကို click နဲ့ပြီးရင်ကျွန်တော်ဒီမှာ assign ရှိတယ် assign ရနေဒီမှာ sheet area တွေကနေဘာဖြစ်မလဲဆိုရင် local exit သူ့ကိုရွေးလိုက်မယ်ရွေးပြီးရင်ဒီမှာကျွန်တော် degree ကို90လို့ရိုက်ထည့်လိုက်ရင်ဒီမြားလေးကပြန်သွားတယ်ဆို90ဆိုပြီးတော့ပေါ့နော်အဲ့ဆိုရင်အဲ့ဒါလေးကိုကျွန်တော်ဒီဘက်3 view မှာပြန်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်ကြည့်မယ်ဆိုတော့ဒီမှာ view create open gm view အဲ့ဒါဒီမှာ select တွေဆွဲပြီးသွားပြီပေါ့နော် okay ဒါဆိုရင်ဒီနေ့တော့ဒီဘန်းတော့ဒီလောက်ပဲပေါ့နော်ဒါလေးကိုပြန်ပြီးတော့လေ့ကျင့်ကြည့်ပါကျွန်တော်နောက်ပိုင်းမှာတော့ reference line ထည့်တာတွေပြောပြပေးပါမယ်လေကဆွဲတာတွေထည့်ပြီးပြောပြပေးပါမယ် okay အားလုံးပဲကျေးဇူးတင်ပါတယ်